မြန်မာပြည်ပကောက်ကိုဖြည့်ရှင်ရေးကူညီဖို့ထိုင်းကကြိုးပမ်းနေချိန်မှာဝင်ကြီးများအခွင့်အရုံးနေရာအပြောင်းလဲပြုလုပ်ပြီးတဲ့နောက်နိုင်ငံသားရေးဝင်ကြီးပန်ပရီဘာဟီတာနူကာယာဟာယာရုကနေနှုတ်ထွက်ကြောင်းထိုင်းဆိုရကဧပြီ28ရက်မှာအတည်ပြုလိုက်ပါတယ်။သူဟာမြန်မာပြည်ထနာကူညီဖြည့်ရှင်ပေးရေးအဖွဲ့ကိုဦးဆောင်နေသူဖြစ်ပြီးတော့ပြီးခဲ့တဲ့လကလူသားချင်းစာနာရေးအကူအညီပေးမဲ့အစီအစဉ်ကိုစတင်ခဲ့တယ်လို့မြန်မာနိုင်ငံမှာညှိနှိုင်းဆွေးနွေးမှုတွေစတင်နိုင်ရေးကြိုးပမ်းနေသူလည်းဖြစ်ပါတယ်။ပန်ပရီဟာဂါဇာမှာဖမ်းဆီးခံထားရတဲ့ထိုင်းတစားခံဒါဇင်နဲ့ချီလွတ်မြောက်ရေးကြိုးပမ်းမှုမှာလည်းအထူးကနေရာကပါဝင်ခဲ့သူပါပန်ပရီရဲ့နှုတ်ထွက်စာကိုဝန်ကြီးချုပ်စထရီတာဘီစင်ကလက်ခံရရှိထားကြောင်းအစိုးရပြောရေးဆိုခွင့်ရှိသူချိုင်ဝါချာရွန်ကီကရိုက်တာသတင်းဌာနကိုပြောကြားထားပါတယ်နိုင်ငံညာရေးဝန်ကြီးဌာနအမြဲတမ်းအတင်းဝင်တဲ့အရာရှိတွေကအစားတောင်ယူပေးမှာဖြစ်တဲ့အတွက်ပန်ပရီနှုတ်ထွက်မှုကြောင့်နိုင်ငံညာရေးတာဝန်နဲ့လက်ဟင်းမှုရှိမှာမဟုတ်ဘူးလို့လည်းဝန်ကြီးချုပ်ကဖြစ်ဆက်ပြောကြားထားပါတယ်လက်ထောက်ဝန်ကြီးဖန်တန်အပါအဝင်အကြီးအကဲအရာရှိတွေဟာပန်ပရီယာရုကနှုတ်ထွက်မှုကိုအံ့ဩနေကြတာပါပန်ပရီယာရုကနှုတ်ထွက်တာဟာမျှော်လင့်မထားတဲ့ကိစ္စဖြစ်တယ်လို့ဖန်တန်ကဆိုပါတယ်ထိုင်းမြင်ကလက်ခံအတည်ပြုပြီးနန်တော်သတင်းစာကဖော်ပြထားတဲ့ထိုင်းဝန်ကြီးများအဖွဲ့မှပန်ပရီကိုနိုင်ငံသားရေးဝန်ကြီးလိုပဲဆင်းသွင်းထားပြီးအရင်ကလိုလက်ထောက်ဝန်ကြီးချုပ်ရုကိုတော့ပူတဲဖော်ပြမှုမရှိခဲ့ပါဘူး။ကုန်သွယ်ရေးကိုယ်စားလှယ်ဟောင်းတဦးဖြစ်တဲ့ပန်ပရီကသူ့ကိုလက်ထောက်ဝန်ကြီးချုပ်ရုကဖယ်ရှားလိုက်တာဟာသူ့ရဲ့ဆန်းဆောင်ရေးမှတ်တမ်းကြောင့်မဟုတ်ဘူးလို့ယုံကြည်ကြောင်းသူ့အနေနဲ့နိုင်ငံတကာမှာထိုင်းနိုင်ငံရဲ့ပုံရိပ်အကောင်းလားအကောင်းကောင်းတာဝန်ထမ်းဆောင်နိုင်ခဲ့ကြောင်းနဲ့သူ့ရဲ့နှုတ်ထွက်စာမှရေးသားဖော်ပြထားပါတယ်။